ကမ္ဘာနဲ့ရင်မောင်တန်ပြီး brighter လူမှုကြိုးပြုလုပ်ငန်းတွေဆောင်ရွက်ဖို့ရည်ရွယ်ထားတဲ့ Miss Myanmar World 2015လှမယ်ခင်ရတနာသိမ့်မြင်ကလူသားတိုင်းမှာ brighter စိတ်ဓာတ်ရှိဖို့လိုအပ်ပြီးတဦးချင်းစီတိုင်းလူဖွဲ့စည်းရဲ့လူအပ်ချက်တွေပေါ်စာနာစိတ်ထားပြီးကူညီလှုပ်ဆောင်ပေးကြဖို့ဇူလိုင်၁၂ရက်နေ့မှာပြောဆိုလိုက်ပါတယ် Miss Yao ဟာနိုင်ငံကိုယ်စားပြုလှမယ်ဖြစ်တာမို့ကြီးမားတဲ့တာဝန်ယူမှုနဲ့ထိုက်တန်တဲ့ရည်ချင်းတွေပြည့်မီအောင်ကြိုးစားသွားမှာဖြစ်တယ်လို့လူမှုကြိုးပြုလုပ်ငန်းတွေကိုလည်းဒီဇိုင်းမမတ်လှုပ်ဆောင်သွားမယ်လို့မန္တလာသူခင်ရနာသိမ့်မြင့်ကကမာယုတ်မီဒီယာကိုပြောဆိုခဲ့ပါတယ်။အဒီမဲဆိုတာကတော့နိုင်ငံကိုစားပြုတယ်။နောက်သူ့ရဲ့တရဖူနဲ့ထိုက်တန်တဲ့အလုပ်တွေကိုလှုပ်ဆောင်ရမယ်ပေါ့နော်။ကွာခြားမှုတွေကတော့ရှိပါတယ်ကဲ။ Pride လုပ်ငန်းလေးဆိုတာ miss တယောက်မှမဟုတ်ပါဘူး။ဟိုအားလုံးကလုံးဆောင် Pride စိတ်ဓာတ်ရှိဖို့လိုအပ်ပါတယ်။ Pride တဲ့အားလုံးပေါ့ပြည်သူတွေအားလုံးလည်းဒီမုံမြတ်တဲ့စိတ်မုံမြတ်တဲ့စိတ်ထားနဲ့ဟိုလူလူအချင်းပေါ့နော်စာနာနားလည်ပြီးတော့ကူညီပေးစေချင်ပါတယ်ဟုတ်ကဲ့။လာမယ့်ဒီဇင်ဘာ19ရက်တရုတ်နိုင်ငံမှာကျင်းပမယ့်65ကြိမ်မြောက် Miss World ပြိုင်ပွဲမှာ Miss World Organization ရဲ့လူမှုကြိုးပြု Pride လုပ်ငန်းတွေနဲ့ပတ်သက်ပြီးကမ္ဘာအမျိုးသမီးလူကြီးကိုစားထဲထဲဝင်ဝင်လှုပ်ဆောင်ပေးနိုင်သူကိုအဓိကဦးစားပေးပြီးနိုင်ငံပေါင်း120ကျော်ရဲကနေရွေးချယ်သွားမှာလည်းဖြစ်ပါတယ်။ Miss World Organization 2000ကလေးကပြိုင်ပွဲကရလာတဲ့ကြိုးမျက်တွေကိုကမ္ဘာတဝန်းက Pride လုပ်ငန်းတွေနဲ့ချိတ်ဆက်ပြီးလူမှုအကျိုးပြုလုပ်ငန်းတွေမှာတုံးနေတာမို့အလှမယ်တွေကိုအလှပတာမဟုတ်ဘဲ Pride ဆရာထက်သန်မှုပေါ်မူတည်ပြီးတော့ရွေးချယ်မှာဖြစ်တယ်လို့ကိုနန္ဒအေးကပြောပြပါတယ်။မြန်မာအလှမယ်ကိုရွေးချယ်တဲ့နေရာမှာလည်းခန္ဓာကိုယ်အလှပပြင်းကမ္ဘာနဲ့ရင်မောင်တန်ပြီး Pride လုပ်နိုင်မဲ့သူကိုအဓိကထားရွေးချယ်ခဲ့တယ်လို့ဆိုပါတယ်။ Miss World Organization ဆက်လုပ်ထရေပေါ့နော်။သူတို့ကသူတို့ဒီ Miss World ရတဲ့ပုစံတွေကိုပေါ့နော်သူ charity လေးမှာသုံးတယ်ပေါ့နော်။သုံးတဲ့အခါကျသူတို့ဒီ organization ကိုလာယူပြိုင်တဲ့လူကိုလည်းသူတို့ကဒီ charity လုပ်တဲ့လူတွေ activity သူတို့ရဲ့ activity ကိုအများနဲ့တောင်းတယ်။တောင်းတယ်သူပါတီဘာတွေလုပ်ခဲ့ဘူးလဲပေါ့နော်။အဓိကလှရမယ်ဟိုပညာတတ်ရမယ်ပေါ့နော်။ဒီ charity လုပ်ငန်းတွေလှုပ်ဆောင်တဲ့လူဖြစ်မှနောက်ဒီ Miss World ဖြစ်တဲ့လူကလည်းဒီသူတို့ရဲ့ဒီ Miss World organization ရဲ့ဟိုပေါ့ brand ambassador တွေတကမ္ဘာလုံးသွားပြီးတော့သူကဒီ charity လုပ်ငန်းတွေ Miss World organization အောက်မှာရှိတဲ့ charity လုပ်ငန်းတွေသူနဲ့ဆက်ဆက်တဲ့ဟို partner တွေပေါ့နော်။အဲဒီပတ်သက်ပြီးလှုပ်နေလူတွေနဲ့ပတ်သက်ပြီးတော့သွားပြီးသူအဲဒီလုပ်ငန်းတွေလှုပ်ဆောင်နေတဲ့လူတွေကိုသူကရွေးတာများပါတယ်။Miss Myanmar World 2015ဆိုရှင်ခင်ရနာသိမ့်မြင့်တွေဝမ်တာပီတီဖြစ်နေတဲ့နန်းစန္ဒာလှထွန်းကပြိုင်ပွဲတစ်လျှောက်အတွေ့အကြုံတွေအများကြီးရခဲ့တယ်လို့ပြောပါတယ်။ခင်ရနာသိမ့်မြင့်ဟာ International ရန်မောင်းနဲ့ခန္ဓာကိုယ်အလှပကိုပိုင်ဆိုင်ထားတာမို့ဝင်နာစုနဲ့လိုက်ဖက်တယ်လို့လည်းမူနီတာစကားဆိုခဲ့ပါတယ်။ဟုတ်ညီမတို့ဟိုဒီအခုဒီဝင်နာရရဲခင်နာတိမ့်မြင့်ဒိမ့်ပါနော်ညီမတို့သူချစ်စုံစုံလေးနဲ့ခေါ်ကြဟိုဒိမ့်တီဆူရွာလဲညီမဘယ်ရောက်ဝင်နာပါတယ်ဘာလဲဆိုသူကလည်းဒီသူ့ရဲ့ပုံစံပေါ့နော်သူ့ရဲ့ပုံစံအလုံးကဒီ international ပုံစံ international site နဲ့ဆိုတော့ဒီဝင်နာဆိုရဲဆုနဲ့သူနဲ့အရန်အောင်လိုက်ဖက်ပါတယ်